ဗျာကျွန်တော်ကီးဘုတ်ဒီလက်ဒိန်းဆိုမှာခင်ဗျာကျွန်တော်ရဲ့ဒီ online class သင်တဲ့ကျွန်တော်ရဲ့ setting လေးပေါ့ဒါကျွန်တော်လည်း YouTube တွေကြီး Facebook တွေကြီးကိုကျွန်တော်တက်နေဆုံးလေ့လာပြီးတော့မှာကျွန်တော်သီသာညာပညာနဲ့ online နဲ့ပြီးနော်ဒီနီးဒီကီးဘုတ်ဒီနည်းကျွန်တော်သီသာညာပညာများကိုညွှန်ဝေပေးနေပါမှာခင်ဗျာ ကျွန်တော်နာမည် keyboard ဒီတိတ်ဆိတ်ဆ <Okay. S 1> ုံးပါခင်ဗျာပါလေးသုံးထားလဲဆိုတော့ကျွန်တော် keyboard ဟမ်စက်တင်ပြောင်းရွှေ့အောင် live နဲ့ပြလိုက်မယ်เนาะကျွန်တော်ဟုတ်ကဲ့သုံးပြထားတာတွေရတော့ကျွန်တော်တို့ဒီမှာ keyboard တစ်လုံးပါမယ် model လေးကတော့ Yamaha PSR s sama sama five box ကျွန်တော်တို့ five audit ရှိပါတယ် keyboard တစ်လုံးပါမယ်ပြီးရင်ကျွန်တော်ဒီမှာကွေးလိုကောက်လို့ရရဲ camera stand လေးတစ်လုံးရှိပါတယ်ဒီ phone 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 ကိုဒီလို phone ကိုချိတ်ပြီးတော့เนาะ phone ကို phone ကိုဒီလိုညှက်မယ်ဟုတ်ကဲ့ live လောက်ညှက်မယ်အဲဒါဆိုရင်ဒီလိုမြင်ရမှာကျွန်တော်တို့ဟုတ်ကဲ့အဲ့လို phone ညင်းစတဲ့ပြည့်အောင်လို့ကျွန်တော်တို့ဒီ stand လို့မယ် အခုပြီးတော့ကျွန်တော်ပြောတဲ့အတန်လေးတွေကိုခက်ကြဲကြဲလေးပို့ယူတော့မှာကြာအောင်ကျွန်တော်တို့ဒီမှာမိုက်နဲ့ကျွန်တော်တို့ကီးဘုတ်ကိုရောဒီမိုက်ကိုရောကျွန်တော်တို့ဒီဘက်ကစပီကာလေးတွေတလုံးနဲ့ပေါ့နော်တင့်တော်တဲ့စပီကာလေးတလုံးနဲ့ထည့်ထားမှာကျွန်တော်တို့ပြင်အတိုးကြဲလေးတွေချိန်မယ်ပေါ့နော်ဖိုကေဆိုရင်တော့ကျွန်တော်ဘေ့စ်ကိုတော်တော် short ထားပါတယ်ကီးဘုတ်ကတော့ကျွန်တော်တို့ flat အနေထားထားလို့ရပါတယ်ကီးဘုတ်ဆိုရင်တော့ကျွန်တော်တို့ဘေ့စ်ကတော့ကျွန်တော်တို့စက်တိုင်လောက်ထားပြီးတော့ဖိုကေဆိုရင်တော့ကျွန်တော်လုံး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 နီးနီး short ထားပါတယ်ခင်ဗျာ အမဖို့ကေတိုင်နဲ့ကြီးရှင်းနေမှာဗောနော travel တွေရောကျွန်တော်တို့ဆက်လိုင်းတဲတထိုင်အစီအမျိုးပါတယ်။ဒလေးတွေပဲအကုန်ပြိတ်ထားပါတယ်။ချုပ်ရခန်းတွေမှာဆိုတော့စကားပြောတာနေနော်။ပြီးရင်ကျွန်တော်ဒီမှာလောက်ကြည့်ဖို့အတွက် no stand no stand တချောင်းပါမှာကျွန်တော်တို့ဒီခါလေးမှာကျွန်တော်တို့ iPad နဲ့ကြည့်တဲ့ခါလေးကြည့်ပါရခင်ဗျာ။ iPad နဲ့ကြည့်မယ်ကျွန်တော်တို့ဒါရော iPad မရလို့မဟုတ်ပါဘူးဗျာ။ကြွားတာမဟုတ်ပါဘူး။ဟို tablet တစ်လုံးပေါ့ဗျာ။ tablet တစ်လုံးရှင့်အစီအမျိုးပါတယ်။ကျွန်တော်တို့ note တွေကိုမျက်နှာ seen ပ <laughs> ြောင်းလို့เนาะပြီးရင်ကျွန်တော်တို့ဒီလိုလင်းๆထင်းๆလေးပြောင်းအောင်လို့ကျွန်တော်တို့အပေါ်မှာမီးဆလိုက်လေးတွေတုံးထားွားရဲခင်ဗျာမီးဆလိုက်လေးတွေဒါတော့မြန်မာပေါ့ဗျာမြန်မာမီးဆလိုက်တွေကနိုင်ငံညာလာလားဗာတရုတ်ကလာတာဖြစ်လိမ့်မယ်တစ်လုံးဝ90ပေါ့သုံးလုံးဆိုတော့ဝ150ပေါ့ဝ150ပေါ့เนาะဒီမှာကွန်ပျူတာနဲ့လဲသုံးပါလေကျွန်တော် home studio recording နဲ့လွှတ်ထားွားရဲခင်ဗျာ ဒီကြိုးတွေနဲ့ဒီမီးဒီစတန်တွေဆင်ပြထားတော့ကျွန်တော်အကိုကြီးကိုရုံဖြစ်ပါတယ်။သူကတော့မော်တာဆရာဗော။ကိုရုံကိုရုံဖြစ်ပါတယ်။ဟုတ်ကဲ့။ကျွန်တော်ကိုစီမှာလဲမော်တာတွေပြင်လို့ရပါတယ်။ဒီခါလေးညညပေးတာပါ။ကျွန်တော်စီမှာအတန်လဲသွင်းလို့ရပါတယ်။ Friday Star Studio ဖြစ်ပါတယ်။အတန်သွင်းငန်းလေးလောက်ထားပါတယ်ခင်ဗျာကျွန်တော်ညညရတာဘုံတော့ဒါကတော့ဒီစက်တင်လေးဟုတ်ပြင်ရင်ね။အဲဒီရောက်ကဒီစတန်ကတော့ဘားစတန်လေးဆိုကျွန်တော် brother ဥအောင်လေးဆရာဝယ်ထားတယ်။ speaker stand ဗျအမှန်တော့ speaker stand speaker stand အောက်မှာဒီလိုမီးလေးထောက်တာတော့ပေါ့နော်ဒီလိုမီးလေးတွေဒီတန် frame ကြတော့ကျွန်တော်အကိုကိုထုံးစင်ပေးထားတာပါဒီတန် frame ရဒီကြိုးတွေကအကုန်လုံးသူအကုန်ဒီလို adjust လုပ်လို့ရတာခင်ဗျာဒါတွေနှိမ့်လို့ရရမြင့်လို့ရရနော်လှဲလို့ရရမဲ့ net တွေနဲ့ကျွန်တော်တို့အားလုံးအဆင်ပြေအောင်တပ်ရတာလဲလွယ်တာခင်ဗျာကျွန်တော်အကိုစင်ပေးထားတာပါအဲ့တော့အကိုကိုထုံးနဲ့ကျေးဇူးတင်ပါတယ်ဒီကနေ့နော်ဒီလိုထောက်တာပေါ့နော်အဲအားအကြောင်းဒီမီးတွေမပိုင်ကျွန်တော်တို့ จ่ายอย่างคํามากล้องอ่ะนะဆိုရင်ຫມောင်းမဲနေခင်ဗျာစင်မပြေဘူးยายเนาะစင်မပြေဘူးဇကာပြောတာเนี่ยแหละดีสปีကာเนี่ยดีไมค์นี่ไม่ป่าฮะစင်ไม่เป็ดไหนบูเนาะโอเคကျွန်တော်ရဲ့ setting อ่ะดาไว้ครับเหมียโอเคอารมณ์มั้ยแจ่มมาชันดาชวนนั่งญาติมาสุครับเหมีย